ပါလေဘဝပါလေငါဘဝပါလေငါကငါဒေလာပြီးခင်တာတိလာငါဘကိုးသူရဲ့လက်မှာငါတော်တော်ခံရတာတိလာပြောပြမယ်ဇလန်းကိုငါပြောပြမယ်ဘကိုးသူရဲ့လက်မှာဘလို့ခံရလဲဆိုတော့ရန်ကုန်မှာရောက်နေတဲ့အချိန်အမေตาဘဲသားစားခြင်းနဲ့နော်အေးတဲ့တွားဝဲရေးတဲ့ဈေးထဲမှာတဲ့ငါဈေးမဝယ်တတ်ဘူးလေဈေးမဝယ်တတ်ဘူးအဲ့လောက်ကြီးဈေးထဲကိုတွားရောဘဲတိုင်မအောင်တွေ့အမအေးကျွန်တော်ဘဲသားဒါနူးမြန်လားမောင်လေးရေးတဲ့ဘကိုးဘဲအယူပြဲအမေတို့လေးတန်နဲ့လားနော်ဘကိုးဘဲအယူပြဲတရေပဲပြုတ်တယ်အာတရေနဲ့နူးတယ်တဲ့ဒီဘဲရတယ်ဘကိုးဘဲမို့လို့တဲ့အယူကပြဲပြီးသားတဲ့ဟာကြိုက်ပြီပေါ့ငါဝယ်ချသွားတာအဲ့တော့အိမ်မှာတဲတယ်တဲတယ်မနေ့၈နာရီတည်းချက်တဲတာ9နာရီတရေနဲ့လည်းမနူးတရေနဲ့လည်းမနူး3နာရီနဲ့လည်းမနူး4နာရီနဲ့လည်းမနူးနောက်ဆုံးဘာလို့ ਆ လဲသိလားကျွေဆုံးထည့်ရတယ်အဲ့အိုးတွေကိုကျွေဆုံးထည့်ရတယ်အရက်တစ်ပက်ထည့်ရတယ်နော်အဲ့မှာအဲ့ကျွေဆုံးအရက်တွေအကုန်ဆုံးတဲ့ခါမှာ12နာရီဒီကနေ့မှရှေ့လောက်မှာကြက်တယ်အဲ့တော့တော့မသိမနူးရင်ဘူးဖြစ်နေလဲဆွဲရတယ်ဟဲ့လားနင်တို့ဘကိုးသူတွေရဲ့ဘကိုးပဲအယိုးပြဲတယ်ငါဆောင်းရမ်းကြောက်တယ်သိလားပြီးတော့လေတငယ်ချင်းတယောက်ရှိတယ်တငယ်ချင်းတယောက်ရှိတယ်သိလားဘကိုးတငယ်ချင်းညဘက်လေစကားပြောရင်းနဲ့ဟိုကိုကအိတ်ခိုင်းနေပြီစောစောအိတ်လို့ပြောတယ်တဲ့အိတ်တော့မယ် good night ဟဲ့ဘာမှလည်းမဆိုင်ဘူးငါ့ကိုစော်ကားတာပြီးတော့ငါ့ကိုနှိမ်နေနင်းတို့ဘကိုးကလူတွေကငါ့ကိုတော်တော်ဖဲ့တာပြီးလဲပြီးတော့ဘကိုးကနောက်တယောက်ရှိသေးတယ်ဘဲရှာပေးတယ်လာပြီနော်ဘဲရှာပေးတယ်လာပြီလာပြီးတော့ဘဲရှာပေးတယ်ဩတိသာသူတာသူကြီးစကားရန်တွေပါဖြစ်လို့အမ်ဘဲရှာပေးတယ်ဘဲတယ်မရရင်မနေနိုင်ဘူးတဲ့ဘာဖြစ်တယ်ညာဖြစ်တယ်နဲ့အမေအဲအကောဘာပြုတ်လိကြောင်းသိလို့အေးမဲမဲရပဲကြရတော့အာဘွာလေးလက်ကလေးဒီလိုလေးချိတ်ပြီးတော့လေးမိုက်သေးပါလေးအော်သူမဟုတ်တဲ့အတိုင်းပဲအရင်ခင်မိုးမိုးအီးငါဘကိုးလက်မှာငါတော်တော်ခံရတာဘဲမှလေးငါကြောက်သွားပြီဘကိုးဘဲဆိုငါလန့်နေ